မင်္ဂလာပါမြန်မာဝက်ချူပရိသတ်ကြီးဒီနေ့မှာတော့ကဘာတဝမ်းအားလုံးကအားထားတဲ့အာကာသသတင်းကြီးကိုတင်ပြပေးရှင်ပါတယ် Amazon တောင်သူကြီး Jeff Bezos တီထောင်တဲ့ Blue Origin ကဘဝမှာမမြင်ဘူးသလိုအရေးကြီးတဲ့ mission တစ်ခုအောင်မြင်ခဲ့ပါတယ်Blue Origin ရဲ့ Airma New Glenn Shocketing က Florida Cape Canaveral Space Force Station ကနေဒီနေ့ညနေပိုင်း4 နာရီမတိုင်ခင်လွှတ်ကင်လိုက်ပါတယ်။ဒီ mission မှာ NASA ရဲ့ Markey Escapade mission အတွက်သွားမဲ့ Jodai Susan satellite နှစ်ခုကိုတင်ဆောင်ထားပါတယ်။ဒီ satellite တွေဟာ Mars ရဲ့ရှိုးဝဲထားတဲ့ magnificent လို့လိလာသွားမဲ့ long journey mission ဖြစ်ပြီးလူသားနဲ့ Mars အနာဂတ်အတွက်အရေးကြီးတဲ့တန်ဖိုးမျိုးစုံပေးစွမ်းနိုင်ပါတယ်။အခု mission ရဲ့ highlight ကဘာလဲဆိုတော့အလွန်အရေးကြီးပါတယ်။ Blue Origin ကNew Glenn ရဲ့ First Stage Booster ကိုပင်လယ်ထဲက platform တစ်ခုပေါ်မှာအထူးအောင်မြင်စွာချွတ်ချနိုင်ခဲ့ပါတယ်။ဒါက reusable rocket technology အတွက်အမိုက်စားတူတက်မှုတစ်ခုဖြစ်ပြီးလောင်ကြားစရိတ်ကိုရောချပေးနိုင်တဲ့ breakthrough ပါ။ Elon Musk ရဲ့ SpaceX က Falcon 9 နဲ့ reusable technology ကိုအောင်မြင်စေခဲ့သလိုအခုတော့ Blue Origin ကလည်းပြိုင်ပွဲတွေကိုတကယ်အပြင်းထန်ဝင်လာပြီးဆိုရမှာပါ။ Mayan World Tube ပရိသတ်တွေဘာရီလို့ထင်ပါလဲBlue Origin ဟာ SpaceX ကိုတကယ်ကြိုးပမ်းပြီးပြိုင်ဖို့အဆင်သင့်ဖြစ်ပြီလားမာတီအိုလူသားဖြစ်မြည်သည့်တစ်ချိန်မှာဘာကြောင့်တွားနိုင်မလဲ comment ချန်ပေးခဲ့ပါဦး like share subscribe ပြန်လုပ်ပေးဖို့မမိပါနဲ့ Mayan World Tube ကနေနောက်ထပ်စွန့်စားဆန်းပြတဲ့ Tech and Space သတင်းတွေအစင်မပြတ်ရနိုင်အောင် notification bell ကိုလည်းဖွင့်ထားပါနော်